ဖြစ်ချင်းခဲ့တာကကျမက main ကလေးလို့ဝတ်ချင်တာကျမမိန်းမဖြစ်ချင်းခဲ့တာကျမမိန်းမရှာမိန်းမအလျောင်းအလောင်းအလျာရှင်နေတော့မမြအောင်ပြန်ပြောပြရမှာကျမနီနာအလူတွေကျမမိတ်ဆွေတွေတငယ်ချင်းတွေတီးကုန်ကြပြီလေတကယ်တကယ်ဒါအာနာမသိခဲ့ဘူးဆိုရင်ကျမဒီနေ့ဒီအချိန်မှာလင်းလက်တောက်ပနေတဲ့ presenter တယောက်ဖြစ်မနေနိုင်ဘူးလို့ဘယ်သူမှပြောလို့မရဘူးမင်္ဂလာပါ LGBT သတင်းတွေကိုအပတ်စဉ်တင်ဆက်ပေးနေတဲ့ Rainbow News Season ကနေမှပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့နေ့အတူပါဝင်လာကြတဲ့အဖွဲ့အစည်းသားသမီးယောက်တိုင်းစီအတွက်ကျေးဇူးတင်နေပါတယ်